ငွေဥတော်လည်ရည်သည်ဖြစ်တည်နေသည်ငွေဥတော်လည်ရည်သည်တော်လန့်အပ်သောအကြောင်းပေါင်းများစွာကိုတော်လန့်ရင်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောအကြောင်းတရားပေါင်းများစွာအားရေရွတ်တိုင်တည်ပြီးဤတွင်မော်ကုန်းထိုး၍တော်လန့်ခြင်းဖြင့်အနာဂတ်လှပစေမည်ငွေဥတော်လည်ရည်သည်တော်လန့်အပ်သောလူသားအချင်းချင်းခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စဖြင့်လူသားဆံမှုအားလက်ကင်ထားပြီးလူလူချင်းလေးစားမှုကိုလိုက်နာ၍တော်လန့်ခြင်းဖြင့်အနာဂတ်ညီမျှစေမည်နှုတ်တော်လန့်ရည်သည်တော်လန့်အပ်သောဘာသာရေးအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စဖြင့်ကိုးကွယ်မှုအားအတိမတ်ပြုပြီးတပါးသူအခွင့်အရေးကိုလေးစား၍တော်လန့်ခြင်းဖြင့်အနာဂတ်တန်းတူစေမည်နှွေဦးတော်လန့်ရည်သည်တော်လန့်အပ်သောနိုင်ငံရေးအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်နိုင်ငံအရေးအားအလေးထားပြီးနိုင်ငံအတွင်းနေထိုင်သူများကိုဦးထိပ်ပန်ဆင်၍တော်လန့်ခြင်းဖြင့်အနာဂတ်လွတ်လပ်စေမည်နှွေဦးတော်လန့်ရည်သည်တော်လန့်အပ်သောအယူဝါဒအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်အသင့်အတင့်စင်ကျင်သုံးသပ်ပြီးစုပေါင်းအပြေရှာခြင်းများကိုအမြော်အမြင်ပြု၍တော်လန့်ခြင်းဖြင့်အနာဂတ်ငြိမ်းချမ်းစေမည်နှုတ်တော်လန့်၏သည်တော်လန့်အပ်သောလူမျိုးရေးအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်မေတ္တာတရားအားလက်ခံထားပြီးစုံလင်သောလူမျိုးစုများကိုချစ်ခင်၍တော်လန့်ခြင်းဖြင့်အနာဂတ်အသွေးညီစေမည်နှွေဦးတော်လန့်၏သည်တော်လန့်အပ်သောလိန်ဝိတေသအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်ကရုဏာတရားအားနှလုံးသွင်းပြီးကွဲပြားသောဖြစ်တည်မှုများကိုစာနာ၍တော်လန့်ခြင်းဖြင့်အနာဂတ်ရောင်စုံဖြာစေမည်နှွေဦးတော်လန့်၏သည်တော်လန့်အပ်သောစီးပွားရေးအရခွဲခြားဆက်ဆံခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်မုရိတာတရားအားရှေ့တန်းတင်ပြီးဖွံ့ဖြိုးတိုးတက်မှုများကိုပန်းတိုင်ပြု၍တော်လန့်ခြင်းဖြင့်အနာဂတ်ကြွယ်ဝစေမည်နှွေဦးတော်လန့်ရည်သည်တော်လန့်အပ်သောအသားအရောင်အရာခွဲခြားခြင်းကိုတော်လန့်ရန်အတွက်ဖြစ်တည်နေသည်တော်လန့်အပ်သောကိစ္စအဖြစ်ဥပိ္ပခာတရားအားလက်သင့်ခံပြီးတဘာဝအကြောင်းများကိုစင်ကြင်ပြု၍တော်လန့်ခြင်းဖြင့်အနာဂတ်အစင်းလှစေမည်နှွေဦးတော်လန့်၏သည်တော်လန့်အပ်သောအကြောင်းပေါင်းများစွာကိုတော်လန့်ရန်အတွက်ဖြစ်တည်နေကြောင်းတတ်သိပြရန်တင့်နှင့်တင့်ပတ်ဝန်းကျင်အတွင်းရှိတော်လန့်အပ်သောကိစ္စများအားဤတွင်စည်ရင်းပြုစုမော်ကုန်းရေးထိုး၍ဆက်လက်တည်ဆောင်ခြင်းဖြင့်ပန်းထန်ရောက်သည့်အထိဖြစ်တည်နေမည်အရေးတော်ပုံအောင်ရမည်ဟုနှွေဦးတော်လန့်၏ကကြွေးကြော်ခြင်းကြောင့်အနာဂတ်သည်အောင်ပွဲဖြစ်မည်